Bhagavata Namo Tathā Bhagavato Arahato Sammāsambuddhaya. အဒီနေ့နရဲ့မြောက်နောက်ဆုံးအရှင်ဆိုတော့ကိုအစဉ်ပြေတဲ့ဣရာဘောထိုင်ပြီးတော့တရားဓမ္မဟောကြားနာကြားကျင်ညိုကြမယ်ပေါ့အတွေ့အကြုံလေးတွေနဲ့အဲ့တော့ဦးဇင်းတို့တွေကအခုဒီနေ့တရားထိုင်လာတာနရဲ့ရှိပြီမနေ့ပြန်ဆိုတာယောဂီတို့ထွက်ရတော့မယ်ပေါ့အဲ့နှစ်ရဲမှာဘာတွေလောက်ခဲ့ကြသလဲဆိုတာတရှိစိုင်းစားဖို့လိုတယ်ဒီတရားဝိပဿနာတရားကအမြဲတမ်းတလဲဆက်စိုင်းစားနေမှာဘာနဲ့တူလဲဆိုလို့ရှိရင်ဥပ္ပဒေဒီသူယောဂီတို့ကြောင်းတက်လာခဲ့တယ်လို့ပဲစာသင်တယ်လို့ပဲဒီနေ့သင်ခန်းစာကိုဒီနေ့ရအောင်ကြည့်နောက်တနေ့ပြလိုက်ရင်နောက်နေ့သင်ခန်းစာကိုရအောင်ကြည့်မှတ်ဖို့လိုတယ်ပေါ့အဲ့လိုတွေ့ရတာအဲ့လိုတွေ့ရတယ်ဥစဉ်တော်ကအဲ့တော့ဘာတွေသင်ခန်းစာပြလိုက်လို့ဘယ်လိုကြည့်မှတ်ရမလဲဆိုလို့ရှိရင်အမြဲတမ်းသူကတွေ့နေရမယ်ထိုင်ပြီးတော့လည်းတွေ့ရမယ်သွားပြီးတော့လည်းတွေ့နေရမယ်စိုင်းစားရမယ်ပေါ့တစ်ဖက်ကဒီဟာကိုပဲအမြဲတမ်းတလဆက်စိုင်းစားနေရမယ်ပြောပြီးရင်ပြောပြီးတာနဲ့ပြောက်သွားပြီဆိုလို့ရှိရင်တို့တရားရဖို့မလွယ်ဘူးယောဂီတို့အဲ့တော့ကြောင်းတက်ခဲ့တုန်းကလည်းသင်္ခန်းစာတစ်ပုဒ်နဲ့တစ်ပုဒ်ဒီနေ့ပြတဲ့သင်္ခန်းစာမနေ့ပြန်မရောက်အောင်ဒီနေ့အရာကြည့်အရာကြည့်မှမှအဲ့ဒီသင်္ခန်းစာရတော့မနေ့ပြန်ပြတစ်ခါမနေ့ပြန်တစ်ခါပြန်ကြည့်မစားကြည့်ရတယ်လို့မျိုးပဲအခုလေခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့အရာလေးတွေကိုဦးဇင်းတို့ကသင်္ခန်းစာအသီးသီးနဲ့ပြောသွားကြ။သင်္ခန်းစာအသီးသီးနဲ့ပြောသွားကြတဲ့အခါအဲ့ဒီသင်္ခန်းစာတွေကိုတဲ့ဦးဇင်းတို့အခုဒီတရားဖို့ပြီးရင်အယဝင်တော့မယ်။အယဝင်တော့မယ်ဆိုရင်တရှိလောက်စဉ်းစားလိုက်။စဉ်းစားပြီးတော့မှအိုက်တော့မယ်ဆိုလို့ရှိရင်အဲ့ဒါကိုကောအစဉ်ပြေတဲ့အရာပေါ်ရင်ထွေလေဝင်လေရှုမှတ်ပြီးတော့အိုက်လိုက်အဲ့တော့ဒီလိုပဲသူကတွေးရတယ်စဉ်းစားရတာပဲအဲ့လိုတွေးတွုံးမှုတွေစဉ်းစားမှုတွေမပါလို့ရှိရင်ဒီတရားကျင့်တဲ့ယောဂီတရားတရားတို့တွေကိုမလွယ်ဘူးတစ်ခါလာရင်လည်းဒီတိုင်းပဲနောက်တစ်ခါလာလည်းဒီတိုင်းပဲအဲ့လိုဖြစ်နေကြမှာရုပ်စင်တို့ပြောဖို့တဲ့ခေါင်းခုဆိုတာရှိတယ်ဒီမျိုးကလူတွေကတော့သိရှင်းမှသိမှာပေါ့တို့ကလူတွေကခေါင်းခုဆိုတာဘာပြောလဲအလေးတခုကိုထမ်းတော့မယ်ခေါင်းမှာတင်ထမ်းတော့မယ်ဆိုလို့ရှိရင်အဲ့ဒီခေါင်းခုဆိုတာအဝက်စားလေးပိတ်စားလေးကိုခွေပြီးတော့ထမ်းရတာသူကအဲ့ဇာတိမှာလည်းရှိတယ်ခေါင်းခုလိုမဟုတ်တော့ရဘူးခေါင်းခုလိုမနေနဲ့ဘာဆိုလိုတာလဲဆိုလို့ရှိရင်ထိုင်တုန်းခဏကောင်းကူကလည်းအခုဝမ်းအလေးတခုထမ်းတော့မယ်ခေါင်းမှာတင်ပြီးထမ်းတော့မယ်ရွေ့တော့မယ်ဆိုလို့ရှိရင်အဲ့ဒီကောင်းကူလေးကိုခွေပြီးတော့ခေါင်းမှာတင်ရတယ်ခေါင်းမှာနာအောင်လို့အထမ်းပြီးရင်သူ့ကိုပြန်ဖြီရှာလိုက်တာပဲပြီးတော့ပြီဆိုရင်ဖြီရှာလိုက်တယ်အဲ့လိုခေါင်းကူလိုမနေရဘူးတဲ့ခေါင်းကူလိုနေလို့ရှိရင်ဆိုလိုရင်းကခေါင်းကူကထမ်းနေတုန်းကပဲသူကထမ်းနေတုန်းမှာပဲခေါင်းကူကပါနေတယ်ခွေပြီးတော့လိုက်နေတယ်ပေါ့ပြီးရင်ဖြီရှာလိုက်တယ်အခုလည်းပဲယောဂီတို့ထိုင်တုန်းခဏပဲခန္ဓာကိုယ်ကိုညံစိုက်မယ်ခန္ဓာခဏပဲသတိထားပြီးတော့ကျင့်မှတ်မယ်ထားတော့လို့ရှိရင်ပထမမုံရင်အတိုင်းပဲနေမယ်ဆိုရင်တော့တရားရဖို့မလွယ်ဘူးယောဂီတို့ဒီဝိပဿနာတရားဆိုတာကဥစဉ်တို့ကဘုရားကလည်းပြောထားတယ်တလဆက်လုံးနိုင်မှာအမြဲတမ်းသတိထားပြီးလုံးနိုင်မှာအဲ့တော့လူတိုင်းလူတိုင်းကတရားရရှင်ကြတယ်တရားတွေ့ရှင်ကြတယ်ဒါလူတိုင်းလူတိုင်းရဲ့စန္ဒပဲအဲ့တော့ကလေးလေးတို့ဦးရင်တို့ဦးစင်တို့မေးခဲ့ဖို့တယ်ကလေးလေးကြည့်လာရင်ဘာလို့မလဲဆရာဝန်လုံးမယ်
စာဘာဖြစ်ရှင်တယ်စာဝန်ဖြစ်ရှင်တယ်အင်ဂျင်နီယာဖြစ်ရှင်တယ်ဒီလိုသူတို့ပါဇံမှာကြောက်ဖူးတဲ့စကားလုံးတွေကိုပြောကြဘုရားဒီတိုင်းပဲအဲ့ကလေးလေးဒီစာဝန်ဖြစ်ရှင်ရင်စာဝန်ဖြစ်နေလောက်တဲ့စာတွေကိုမသိရင်မဖြစ်ဘူးစာတွေကိုမကြည့်မှတ်ရင်တော့မရဘူးအင်ဂျင်နီယာဖြစ်ရှင်တဲ့ခရေကလည်းပဲအင်ဂျင်နီယာဖြစ်နေလောက်အောင်ဒီစာတွေကိုမကြိုးစားဘူးမကြည့်မှတ်ဘူးဆိုလို့ရှိရင်သူဟာမဖြစ်ဘူးဒါပေမဲ့ပြောတော့လွယ်လွယ်လေးဖိတ်ရှားလိုက်တာပဲဦးဇင်းတို့မေးဖို့တဲ့ကလေးတွေအဲ့လိုသူတို့ဖြစ်ရှင်တဲ့အကောင်းဆုံးဖြစ်ရှင်တာကိုပဲပြောတဲ့ကလေးတွေများတယ်အခုလေဒီတိုင်းပဲယောဂီတို့ဦးဇင်းတို့တရားကျင့်ကြတာလေဘာကြောင့်ကျင့်တယ်လဲလို့မေးတဲ့အခါကျတော့လူတိုင်းသိတယ်အပေတကပိုက်ရှင်လို့အပေတကပိုက်ရှင်လို့အပေကိုမရောက်ရှင်လို့နံပါတ်တဲ့အပေကိုမရောက်ရှင်လို့သူထင်မှာကလွန်မြောက်လို့ရှိရင်နိဗ္ဗာန်ရရှင်လို့ဒါလူတိုင်းသိတယ်လူတိုင်းပြောရရှိတယ်ပေါ့ဒါပေမဲ့ဒီအပေကိုပိုက်ရှင်တယ်နိဗ္ဗာန်ကိုရရှင်တယ်ဆိုတော့ပြောရုံနဲ့ပြီးသွားသလားပြောနေမပြီးသွားဘူးနော်ပြောနေမပြီးသွားဘူးပြောနေလို့လည်းမရတဲ့အလောင်းအဲ့တော့ပြောနေလို့မရရင်ကွာကျောင်းသားတော်ပဲကျောင်းတက်တဲ့ကျောင်းသားကလည်းဒီသင်္ခန်းစာတွေဒီစာတွေကိုသူကတဒန်းပြီးတဒန်းတဒန်းပြီးတဒန်းအတူဆုံးဖြစ်အောင်ကြည့်မှတ်သွားမှဝိရိယထားပြီးတော့ကြည့်မှတ်သွားမှသူလိုချင်တဲ့ပန်းတိုင်ကိုရောက်မယ်ဟုတ်တယ်ယောဂီတို့တွေကိုဥစဉ်တို့ဒီမှာဆက်ရှိမှန်တွေ့ရမှာပြနေကြတာစာတော်ကဥစည်းပြီးတော့တရားတွေပြတော့ဥစဉ်တို့ပြတာလည်းပဲစာတော်ရဲ့အာဘောပဲအတူတူပဲဥစဉ်တို့ပြတာပြောတာလည်းစာတော်ရဲ့အာဘောအတိုင်းပြရပြနေတာတမုံထွန်းပြီးပြတာမဟုတ်ဘူးအဲ့တော့ဥစဉ်တို့တွေကသွားနေတဲ့ပုံစံကသင်္ခန်းစာတွေနဲ့သွားနေတာဒီသင်္ခန်းစာတွေကတကယ်ကြည့်မှတ်မယ်တကယ်ကြိုးစားမယ်ဆိုရင်တော့သေချာပေါ့ယောဂီတို့လူရှင်တဲ့အပေတကပိုက်မယ်နိုင်သူထဲလွန်မြောက်ရင်နိဗ္ဗာန်ထိရမယ်ဒါဖြင့်ဘယ်လိုကြိုးစားရမလဲဖရာလို့မေးရင်တစ်စက်ကလေးမှတတိမလွန်ရောက်အောင်ကြိုးစားရမယ်ဘယ်နေရာမှာလဲနေရာတိုင်းမှာပဲနေရာတိုင်းမှာတတိမလွတ်ရအောင်ကြိုးစားရမယ်။တော်ရင်လဲတတိစရင်လဲတတိဝရင်လဲတတိအကုန်လုံးမှာတတိထားပြီးတော့သူကကြိုးစားရ။အထိုင်တုန်းခဏမှမဟုတ်ဘူး။ထိုင်နေတုန်းကလည်းထိုင်နေတာနဲ့တတိပေါ့။သွားနေရင်လဲသွားနေတာနဲ့တတိ။အဲ့လိုကြိုးစားနိုင်မှသူကဒီအလောင်းငန်းခွင်မှာတတိကဝင်နေသည့်တွေ့ကြောင့်ကိလေသာတွေကကြောက်ခိုးလို့မရဘူး။ကိလေသာတွေကြောက်ခိုးလို့မရဘူး။ဦးဇင်းတို့ယောဂီတို့တွေကဘာကြောင့်ဝေးနေသလဲဆိုလို့ရှိရင်တန်တရားအစကယနေ့ထိထိကက်တွင်နေတဲ့ကိလေသာတွေကြောင့်အပြေထွက်တဲ့အခါကျကက်တွင်နေတဲ့ကိလေသာတွေကြောင့်တစ်ဖက်ကပြောရင်တဏှာကြောင့်တဏှာဆိုတာလောရှင်မုန်တန်တာမုန်အကုန်လုံးပါပဲဆိုရင်မုန်ကြောင်ကြောင်မုန်အကုန်လုံးပုံပန်ဒုက္ခပြပါဒအကုန်လုံးဒါတွေဟာတဏှာပဲအဲ့တော့လောက်တော့လောက်လိုက်တယ်လောက်လိုက်တာခဏကလေးပဲဖြစ်ခနည်းဆိုတဏှာပဲရောက်သွားတယ်လောက်တော့ခဏပဲလောက်ပြီးရင်တဏှာပဲရောက်သွားတယ်လောက်တော့ခဏလောက်ပြီးရင်တဏှာပဲရောက်သွားတယ်အဲ့ဒါကြောင့်တရားကမတွေ့နိုင်တာတရားကမတွေ့နိုင်ဘူးအဲ့တော့ဘယ်လိုလောက်ရမလဲဆိုလို့ရှိရင်မနေ့ကလည်းပြေးလာပြီးသင်ခန်းစာတွေကပထမဘယ်လိုပြေးလဲအာနာပါနသတိပဋ္ဌာန်ကိုလောက်ခံတယ်။ဘာကြောင့်လောက်ခံလဲ?သတိအကောင်းအောင်လို့။သမာဓိအကောင်းအောင်ဆိုပြီးတော့တမနဲ့လောက်ခံလိုက်တယ်ပေါ့။ညနေကျတော့ဓာတ်လေးပါးကိုပြောတယ်။ဓာတ်လေးပါးရဲ့ဖြစ်ပေါ်နေပုံတွေကိုပြောတယ်။ဒီနေ့ကျတော့တဏှဂုံပဲအာယုံလျှောက်ပါးကိုပြောတယ်။ပြောကြတယ်။ပြောတော့ယောဂီတို့ကလည်းနားထောင်ကြတယ်။လိုက်လောက်ကြတယ်ပေါ့။လိုက်လောက်ကြတယ်အဲ့တော့ဓာတ်လေးတွေကိုသူကမှန်နေတယ်ပေါ့ဒါကြောင်းတက်တာနဲ့တူတယ်ဦးဇင်းတို့ပြောသလိုလိုက်လို့တယ်ဦးဇင်းတို့ပြောသလိုလိုက်ကျင့်တယ်လိုက်ကျင့်နေတယ်နားထောင်တယ်
အဲ့ဒါကြောင်းတက်နေတာနဲ့တူတယ်ကြောင်းတက်ပြီးတော့ဇာအုပ်ကိုအိမ်ရောက်ရင်ဇာအုပ်ကိုမှောက်ထားလိုက်အဲ့ဒီဇာကိုလှမ်းမကြည့်ပဲနဲ့နေရင်အဲ့ဒီဇာလုံးတွေရပါမလားမရဘူးနော်အဲ့ဒါဥစဉ်တို့ကအဲ့ဒီဘွင်ကိုသွားမြင်တာဩကျောင်းသားတွေဇာအုပ်ကိုမှောက်ထားလို့ရှိရင်တို့ဒီကျောင်းသားတွေကပြောတာပြောတာပဲဇာဝံဖြစ်ရှင်တယ်အင်ဂျင်နီယာကြီးဖြစ်ရှင်ဆိုတော့ပြောတာပဲပြောတော့တမျိုးလောက်တော့တခြားဘယ်လိုလုပ်လို့ရမလဲကိုယ်လည်းအဲ့ဒါကိုသွားမြင်တဲ့အခါကျတော့ဥစဉ်ဖြစ်စီရှင်တဲ့ဆန္ဒကယောဂီတို့ကသင်ခန်းစာပေးလိုက်တဲ့အခါဒီနေ့မနေ့ပြန်ဆိုရင်ပြီးပြီပြီးရင်လေးပဲဒါသင်ခန်းစာစာအုပ်ထင်မှာယောဂီတို့ရဲ့သင်ခန်းစာပေးလိုက်တဲ့စာအုပ်ထင်မှာပါသွားပြီအဲ့ဒါပါသွားလို့ရှိရင်အိမ်ရောက်ရင်ကြည့်မှတ်ဖို့လိုတယ်မရရအောင်ကျင့်မဲ့ဖို့လိုတယ်အခုလည်းပဲဒီနေ့ညအရဝန်လို့ရှိရင်လည်းညတညလုံးကိုကျင့်မဲ့ဖို့လိုတယ်ဥစဉ်တို့မြင်တာကမနေ့ပြန်ပြန်သွားတရားစခန်းကပြီးပြီဆိုပြီးတော့လည်းမကျင့်မဲ့ဘဲနဲ့နေမယ်ဆိုလို့ရှိရင်ဇောင်းပေါထတာနဲ့ဒူဒူပဲကျိုးတို့ဘေတကပရှင်တယ်နေပြန်လို့ရှင်တယ်အပြုတ်တရားအလောက်တရားဖြစ်မယ်အဲ့ဒါလည်းတတိထဖို့လိုတယ်ယောဂီတို့အဲ့တော့တရားကသူကဥစဉ်တို့ပြောနေတာလွေမယောင်နဲ့ခစ်တယ်တင်မယောင်နဲ့နစ်တယ်ဘာကြောင့်လဲအနုတ္တယကိလေသာတွေကြောင့်ကိလေသာတဏ္ဍာတွေစင်ပြီလားလို့နည်းနည်းဟုတ်ပြီလားလို့ထင်တာအနုတ္တယတွေကလာနေပြန်တော့တယ်တရားကဒါပေမဲ့ဥစဉ်တို့ကမရှုတ်သူဇေလုံးလာနေတော့ဒါကျင့်ကြရမှာပဲခေပင်ခေညာတို့လည်းခေပင်ခေတို့လည်းပဲမချို့တို့ဇွေးနေတာလုံးမယ်ဆိုလို့ရှိရင်ဒါရနိုင်တယ်ရနိုင်တယ်မရစရာအကြောင်းမရှိဘူးအဲ့တော့ရသွားလို့လည်းပဲရှက်ကရသွားကြတဲ့ပုံကိုကြည့်တယ်အများကြီးပဲဖះလေးထဲကလည်းအများကြီးဖះလေးထဲကမောင်းနေဒီယဟန္တာတဲ့လက်ထဲမှာလည်းအများကြီးအခုထည့်ထည့်ရှိနေကြတယ်ပေါ့ယခုလည်းကြားဖို့မှာဘူးဥစဉ်တို့မြန်မာနိုင်ငံမှာလည်းရှိနေကြတယ်ဘေဘောကတော့ယဟန္တာဖြစ်သွားတယ်နိဗ္ဗာန်ရသွားတယ်ဘေဘောကတော့သုတ္တပန်ဖြစ်သွားတယ်အပေတကပိတ်သွားတယ်အဲ့ဒါတွေပြောနေကြတယ်ဒါတွေဟာရလို့ပေါ့ရနိုင်လို့ပေါ့ဒါပေမဲ့လွယ်လွယ်လေးနဲ့မရဘူးဆိုတာကိုတော့ကိုယ့်ယဉ်ထက်မှသဘောပေါက်ရလွယ်လွယ်လေးနဲ့တော့မရဘူးယောဂီတို့လည်းလောကမှာလူတွေစီးပွားရေးတွေကြီးပွားရေးတွေလောက်လာခဲ့ကြတာပဲလွယ်လွယ်လေးနဲ့မရကြဘူးအဲ့တော့ဥစဉ်တို့ပြောချင်တာကဘယ်လိုကျင့်မဲ့ရမလဲဆိုလို့ရှိရင်အခုပြောလိုက်တဲ့အရာလေးတွေကိုစဉ်းစားမယ်ညာအရာဝင်စဉ်းစားမယ်စဉ်းစားပြီးတော့လက်တွေ့ချာချာလုပ်ခြင်းမယ်တွေးတော့မယ်လက်တွေ့ချာချာလုပ်ခြင်းမယ်အဲ့ဒါအဲ့နေတော့မှာပေါ့ထလာတဲ့အခါလေးပဲထလာပြီအရာကထလာတဲ့အခါလေးပဲထတဲ့နေရာကအစသတိထားမယ်သတိထားမယ်ဘာကိုသတိထားမလဲလောက်တိုင်းဂိုင်တိုင်းနေရာတိုင်းမှာသတိထားမယ်သတိထားစရာမလိုဘူးဆိုလို့ရှိရင်ဂုဏ်တော်တစ်ခုခုကိုယွတ်နေသတိထားစရာမလိုဘဲနဲ့ဖြစ်တဲ့လုပ်ငန်းရမျိုးဆိုရင်ဂုဏ်တော်တစ်ခုခုလွတ်နေယွတ်ဖတ်နေလိုက်မယ်ဥစဉ်တို့အကျင့်ပြရှင်တာကဂုဏ်တော်တစ်ခုခုကိုယွတ်ဖတ်နေလိုက်မယ်နောက်ပြီးတော့မေတ္တာပွားနေလိုက်မယ်မေတ္တာပို့နေလိုက်မယ်မေတ္တာပို့ဆိုတာလည်းတစ်ခုစဉ်းစားစရာတစ်ခုရှိတယ်မေတ္တာပို့ဆိုရင်မေတ္တာပို့လိုက်ပြီဆိုကြတဲ့ကပဲသူများကိုပို့တယ်ထင်တာပထမနံပါတ်တဲ့ကိုယ့်ကိုယ်ကိုပို့တာမေတ္တာသဘောကလည်းပဲမေတ္တာသဘောကလည်းကိုယ့်ကိုယ်ကိုအများကကိုယ့်ကိုယ်ကိုပို့တာအဲ့ဒါကျမ်းပါပါစေရှင်းသာပါစေလို့တတော်ရကြမှာကြပါစေရှင်းသာကြပါစေလို့စိတ်ကလေးကိုရှင်းရှင်းသာသာထားပြီးတော့ပို့မှလဲကိုယ့်ရင်ထဲမှာမေတ္တာစိတ်ကဖြစ်တာဒီတန်ကျမ်းပါပါစေရှင်းသာပါစေလို့ခက်ထန်ထန်ခက်ကြမ်းကြမ်းနဲ့သာပြုမယ်ဆိုရင်မေတ္တာစိတ်မဖြစ်ဘူးလောဘဒေါသပါပြီးတော့ပို့တာမို့လို့အဲမေတ္တာပို့တာကအစစိတ်ကလေးကိုရှင်းရှင်းသာသာထားပြီးတော့ကျမ်းမှာကြပါစေရှင်းသာကြပါစေလို့ကိုနည်းနည်းကလေးလေကလေးကိုဆွေးပြီးတော့စိတ်ကိုရှင်းသာတဲ့သဘောမျိုးနဲ့မေတ္တာစိတ်
အဲ့ဒါမေတ္တာစိတ်အဲ့ဒီစိတ်နဲ့ပို့မယ်ဆိုရင်ကိုယ်အရင်ရှမ်းသာတယ်ကိုယ်ရှမ်းသာလာတယ်ကိုယ်အရင်ရှမ်းသာပြီးမှသူမျိုးကိုပို့တာအခုကကိုယ်မရှမ်းသာသေးဘူးမေတ္တာပို့ဆိုကြတဲ့အထိဘလို့ကောငါမပို့ရှင်ပါဘူးအဲ့ဒီလိုဖြစ်ကြတယ်လူတွေမှာဘလို့နဲ့တော့ငါသာသာတမကြလို့ငါမပို့ရှင်ပါဘူးတဲ့သူကဘာမှမသိဘူးအဲ့လိုစိတ်တွေကလည်းတူတူဆိုးတယ်ဒီစိတ်ကလည်းတူတူဆိုးတယ်ယောဂီတော်အဲကြောင့်စိတ်နဲ့တခါစိတ်နဲ့တလုံးလုံးပြောလိုက်မယ်စိတ်ကဘယ်လောက်ဆိုးတယ်လဲဆိုလို့ရှိရင်အခုယောဂီတို့တရားထိုင်နေကြတယ်ကိုယ်တိုင်ကငါအဘယ်တကောပိတ်ရှင်တယ်ဆိုတဲ့စိတ်နဲ့သာထိုင်ဘယ်တော့မှမပိတ်ဘူးငါသောတာပန်ဖြစ်ရှင်တယ်ဆိုတဲ့စိတ်နဲ့သာထိုင်ဘယ်တော့မှမဖြစ်ဘူးဘယ်တော့မှမဖြစ်ဘူးအဲ့ဒါစိတ်ရဲ့အကြောင်းတရားပဲဒါပေမဲ့လောဘပါနေသည့်အတွက်ကြောင့်လောဘနဲ့စစ်ဆန်နေတဲ့စိတ်မို့လို့ဖြစ်ရှင်တာတစ်ခုကိုရှစ်တန့်တင်ပြီးတော့လုံနေမေဆိုရင်မရဘူးတဲ့အဲ့ဒါကိုပြောတာဘုရားကလောဘပါနေရင်မရဘူးဆိုဒီတရားကြပိုဆိုးတာဘူးတချို့လောကအလုံးမှာတောင်မှနင်းနေပါပါလောဘကလေးပါလို့ရှိရင်ရတာရှိသေးတယ်ဒီတရားအလုံးကြတော့တူတူခစ်တယ်ဒီတရားအလုံးကြတော့တူတူခစ်တယ်ဘယ်လိုလဲဆိုလို့ရှိရင်ညခင်ကညနေကဥစဉ်တို့ပြောသလိုပဲလောဘနဲ့မစစ်ဆန်နဲ့ဒုဒ္ဒနဲ့မစစ်ဆန်နဲ့ဆိုတာပါပြောလေဖြစ်ပေါ်နေတဲ့အရာမှာလောဘနဲ့မစစ်ဆန်ပေးနဲ့ဒုဒ္ဒနဲ့မစစ်ဆန်ပေးနဲ့ကျင့်နေနိုင်မယ်သူ့ရဲ့လောက်ဆောင်ရှိသူ့ရဲ့လောက်ဆောင်ပုံလေးတွေကိုကျင့်နေနိုင်မယ်သူ့ရဲ့လောက်ဆောင်ရှိသူ့ရဲ့အရေးအသွေးလေးတွေကိုကျင့်နေနိုင်မယ်ဆိုလို့ရှိရင်အဲ့ဒါဟာတရားအလောက်လုပ်နေတာပဲတရားအလောက်လုပ်နေရင်ဇံဝေးဖြေတာနဲ့တူတယ်တူကြတော့ဇံဝေးဖြေဖို့ကိုရတဲ့စာကိုတင်ရေးဖို့ပဲလိုတယ်အောင်မဲ့ပေးဖို့ကဆရာတာဝန်အခုကဆရာကအောင်မဲ့မပေးရဘဲကိုယ့်အကူအောင်မဲ့ပေးနေတာငါဘာဖြစ်ရှင်တယ်ညာဖြစ်ရှင်တယ်ဆိုတာကိုယ့်အကူအောင်မဲ့ပေးတာနဲ့တူတယ်အဲ့ဒါကြောင့်စိတ်နဲ့ပတ်သက်ပြီးတော့လည်းပဲဘာဖြစ်ရှင်တယ်ညာဖြစ်ရှင်တယ်စိတ်ကိုဘယ်တော့မှရှစ်တန့်မတင်နဲ့အဲ့ဒီရှစ်တန့်တင်ပြီးကြိုးစားမယ်ဆိုရင်ဥစဉ်တို့တာဝန်ယူတယ်မရတာသိရှာတယ်ငါမရပါလားတရားရှုမှတ်လို့မကောင်းပါလားဘလို့ဖြစ်နေတာလဲဆိုတာလောဘဖြစ်နေလို့သေချာတဲ့လောဘဖြစ်နေလို့ပဲလောဘဆက်ဖြစ်နေတာကိုမသိဘူးအဲလောဘဆက်ဖြစ်လို့ဖြစ်နေမှမသိတာကိုမောဟမသိတာမောဟအဲ့ဒီခါကျရင်ကိုနဲ့ခွာပြီးတော့ရှုမှတ်တတ်တယ်ကိုကစောက်ကန်ပြီးတော့ဘုရားဥစဉ်တို့သင်သွားတယ်လို့စောက်ကန်ပြီးတော့မဟုတ်ဘဲနဲ့ကိုနဲ့ခွာပြီးတော့ရှုမှတ်တတ်လာမှလောဘနဲ့မစစ်ဆန်တဲ့စိတ်နဲ့စိတ်ထက်တွေကိုလည်းသိလာနိုင်တယ်အဲ့ဒါကြောင့်တရားမရှုမှတ်ဘဲနဲ့ဝိပဿနာတရားမကျင့်ဘဲနဲ့ကတော့စကားပြောရတူတူခက်တယ်လူတွေကငါစိတ်မပါဘဲနဲ့စိတ်မပါပါဘူးဘယ်မှာငါစိတ်ကမပါပါဘူးစိတ်မပါဘဲနဲ့လှုပ်တာအဲ့လိုပြောကြတာရှိတယ်စိတ်မပါဘဲနဲ့လှုပ်လို့ဘာမှမရဘူးအဲ့သူတို့ကစိတ်နဲ့အလုံးနဲ့ကိုမခွေးရှားဘူးမခွေးရှားတဲ့ကကြာရင်ငါစိတ်ရှိလို့လောက်တာမဟုတ်ဘူးငါစိတ်ကဘယ်လိုမှမရှိပါဘူးငါစိတ်ကောင်းရှိပါတယ်ငါစိတ်ထတာမှန်ပါတယ်ဒီလိုယူသွားတာသူကငါစိတ်ထတာမှန်တယ်ငါစိတ်နဲ့ငါလုပ်နေတာမှန်တယ်ငါသူတစ်ပုဒ်ကမနာလို့လည်းမဖြစ်နေပါဘူးအဲ့တမဆက်စရာလည်းမဖြစ်နေပါဘူးခုနကပြောသလိုလူရှင်စိတ်ငါမရှိပါဘူးဟဲ့ပြောနေတာပြောနေတာတရားကျင့်မှတ်လာတဲ့အခါမှသူကကွေကွေလွေကွင်းကွေကွေကွမ်းမြင်ပါအော်ငါလောဘနဲ့စစ်ဆန်တဲ့အရာပဲဒုဒ္ဒနဲ့စစ်ဆန်တဲ့အရာပဲလို့အဲ့ဒီစိတ်တွေကိုလည်းမြင်သွားမယ်အဲ့လိုရှိတယ်ယောဂီတို့အဲ့ဒါကြောင့်လူရှင်တွေဖြစ်ရှင်တဲ့အရာကိုလည်းဘယ်တော့မှရှစ်တန့်မတင်နဲ့ရှစ်တန့်မတင်နဲ့ဒီစာအုံးမှာပါလာတဲ့သင်္ခန်းစာစာတွေကိုဒလဇက်ရွက်ဖက်နေတယ်လို့ပဲဇံဝေပါဖို့ဖြစ်နိုင်ဖို့မဖြစ်နိုင်ဖို့ကစသည်ဖြင့်မတွေ့နေနဲ့ဒီစာကိုကြည့်မှတ်နိုင်ရင်ဇံဝေဖြစ်နိုင်မှာပဲဖြစ်နိုင်ရင်အောင်မှာပဲကိုယ်လည်းဒီတိုင်းပဲခန္ဓာကိုယ်ကပေါ်ပြနေတဲ့အရာကိုတစ်စက်ကလေးမှသတိမရရအောင်သာကြည့်နေနိုင်မယ်ဒါကတရားထိုင်တော့မှ
တော်နေတော့လာနေတော့မှလည်းပဲမျက်စိကမြင်တော့မြင်တဲ့နေရာမှာအခေခံနေနိုင်မယ်နှာခေါင်းကြားတော့ကြားတဲ့အရာကိုအခေခံနေနိုင်မယ်ဒါတွေကိုကြည့်နေကျင့်သက်မရလို့ရှိရင်လည်းပဲသူ့ရဲ့ခုနပြောတဲ့တဏှာနောက်ကိုပါတော့တာပဲတဏှာနောက်ကိုပါလို့ပါမှမသိတိတွေကြောင့်တရားကမတွေ့နိုင်ဖြစ်နေတာအရူစင်တို့ကအလဲချင်းဖြစ်အောင်ကြိုးစားရမယ်အလဲချင်းဖြစ်အောင်ကြိုးစားရမယ်ပထမတော့ကဘလို့မှအလဲချင်းမရှိဘူးအလဲချင်းမရှိကြဘူးဒါအလဲချင်းဖြစ်လာအောင်ကြိုးစားရင်သူကဖြစ်လာမယ်ဘလို့ကြိုးစားမလဲအရှင်တိုင်းမှာဦးစင်တို့ဆိုရင်သွားရင်လည်းပဲသွားတယ်ကိုကနေကောင်ကကျောင်းကနေပြီးတော့လာတယ်အာယုံဆန့်ခံဖို့လာတယ်ပြောသားပြန်တော့ဒီနှစ်ကာလတည်းမှာတော့အာယုံအရှိမပေါ်ရတယ်မွန်းတဲ့ကြတော့အလုပ်တွေမျိုးတော့တိတ်မရဘူးပေါ့အာယုံဆန့်ခံဖို့လာကျောင်းကထွက်ကြတဲ့အပြင်ရှင်လန်းကိုရီပြီးတော့လာဗေဒလန်းရကြတယ်ဗေဒလန်းရရတယ်ရှင်လန်းကိုရီလိုက်တာနဲ့ရီလိုက်တာနဲ့သူကဒီနေရာမှာတတိကံမှာရီလို့ရတာကိုတစေကြပြီနစေကြပြီစသည်ဖြင့်တတိတွေကတ်သွားမှသူကရီလို့ရတာအဲ့ဒါအဲ့လိုလောက်ဖို့တယ်ပေါ့ဒါဘာကြောင့်လောက်လဲဆိုရင်ကြိုတင်ပြီးတော့လက်ကျင့်ထတာဒါလည်းတော့တတိကိုအကောင့်အောင်လုပ်တဲ့အလုပ်ပဲဘုရားကပြောတာကတတိဟာကိုယ်တည်ဟူ၍မရှိလိုတာဖြင့်ရှိတယ်ဒါပေမဲ့မမြင်နိုင်ဘူးတတိမထဘဲနဲ့ကိလေသာနောက်ကိုပါသွားတယ်ဆိုတာတတိအားနည်းလို့ယောဂီတို့ကိလေသာနောက်ကိုပါသွားတယ်တဏှာနောက်ကိုပါသွားတယ်ဆိုတာလေတတိအားနည်းလို့ကျေပါလားရက်ွက်ထဲမှာနေတဲ့ခါကျရင်မဟုတ်တာတွေရှော့ပြုတ်ရင်လေကိုကတော့ပြီးတော့နားထောင်မှိန်လိုက်တယ်ဒုသနဲ့ပြုတ်နေရင်လေအဲ့ဒါမှဒုသနဲ့ပြန်စစ်ဆန်မှိန်လိုက်တယ်လောဘနဲ့လောက်နေရင်လေလောဘနဲ့ပြန်စစ်ဆန်မှိန်လိုက်တယ်အဲ့ဒါတွေကတတိမထောလို့တတိမထောလို့အဲ့ဒါကြောင့်ဥစဉ်တို့ကတော့တတိဖြစ်ပါစေတတိအားကောင်းပါစေဆိုပြီးတော့ရှင်လန်းတို့ကိုရည်ပြီးတော့လာတယ်ဘယ်နှလားရည်မဆွမ်းစဲကြောင့်ကိုရောက်တယ်ယုံကိုရောက်တယ်ဒီလိုမှတ်လာတယ်ဆွမ်းစားပြန်တော့လေဇွမ်းကလေးကိုယူစားတယ်ဘယ်နှဇွမ်းနေစားရင်ဇွမ်းကိုယူစားတယ်လူဘွားတော့ကတော့လက်နေစားတော့လက်နဲ့ထမင်းဘယ်နှလုံးပါးစားချက်ကိုထည့်ရတယ်လေဘယ်နှလုံးစားရင်ဝတယ်လေအဲ့ဒါကိုယူစားတယ်ဒီထမင်းတလောက်ကိုဘယ်နှချက်ဝပြီးတော့မှမျိုးရှလိုက်တယ်လေအဲ့လိုအရောသတိထားတာအဲ့ဒါတွေကဘာကြောင့်လဲဆိုရင်ဒီဝိပဿနာတရားတွေเนี่ยတိုးတိုးစစ်ဆန့်နေတယ်အဲ့ဒါလေသိနေတိုင်းသိနေတိုင်းမလွတ်တဲ့ဇဒံအဲ့ဒီနေရာကသိနေတာသမထပဲသူကသုံးသပ်မှုမပါဘဲနဲ့သိနေတာအဲ့လိုလောက်ခဲ့ဖို့ရဥစဉ်တော့အဲ့လိုလောက်လာတာအသက်20ခုနှစ်ကပဲဒါစလောက်လာတာနော်အသက်20ခုနှစ်ကပဲဥစဉ်စလောက်လာတဲ့ခါကျရင်ဘေးအရှင်ရောက်မှတွေးဝတ်ရှင်လေဆိုတော့90ကျော်မှဝတ်ရှင်တာ90ကျော်မှဝတ်ရှင်တာအဲ့ဒါတော့မှဘလောက်ထိကိလေသာတွေထူတယ်လဲจิตအဲဒါကြောင့်ဝတိဘောတဲ့ဝတိဘောစိတ်ဖြောင်းလို့ရမယ်လို့ဘုရားကပြောထားတာဥစဉ်တို့ယောဂီတို့ရဲ့ခန္ဓာထဲမှာကလေကိလေသာတွေကဂျိုးကန့်နေပြီဂျိုးကန့်နေတယ်အဲ့ဒီဂျိုးတွေကိုခွာရှရတာအဲ့ဒါကြောင့်အဲ့ဒီဂျိုးတွေကိုခွာရှတာကိုလေဥစဉ်တို့တရားလောက်နေရတဲ့ဘလို့ခံစားမိန်လေဆိုလို့ရှိရင်ဦးဇေရမင်းငယ်တုန်းကဆိုလို့ရှိရင်ဟိုမင်းဖူးမြန်လောက်တယ်ပေါ့ကိုခံစားရတာပြောတာမင်းဖူးမြန်လောက်တယ်သတင်းစာစိတ်ကူတင်နဲ့လောက်တယ်သတင်းစာစိတ်ကူတင်နဲ့လောက်တဲ့အခါကျရင်မိုင်းထိုးပြီးတင်ရတာသူကမင်းဖူးမြန်ဟိုတုန်းကရေနံမိုင်းနဲ့တင်ရတယ်ကိုခိုက်ကတော့တမျိုးပြောင်းသွားပြီပေါ့ကိုကတော့ဗလာစရအိုက်ဒီပါနဲ့ရေနံမိုင်းတယ်မရှိတော့ရေနံဒီစေရေနံအဲ့ဒီရေနံမတော်အနောက်ရင်နဲ့မင်းထိုးပြီးတော့မင်းပြန်တင်လိုက်တယ်ပေါ့တင်လိုက်တော့သတင်းစာစိတ်ကူတွေကိုအဲ့ဒီမင်းဘုံပြန်ကြီးကိုတခါတကျမတည့်ဘူးမတည့်တော့အဲ့စိတ်ကူတွေကိုကြည့်တော့သတင်းစာစိတ်ကူတွေမှာစာလုံးတွေလည်းပြောင်းအယောက်တွေလည်းပြောင်းမိုင်းထိုးလိုက်တဲ့အခါကျတော့အဲ့ဒီမိုင်းတွေကရေနံမိုင်းတွေကအပေါ်ကဖုံးသွားတော့အဲ့ဒီစာလုံးတွေပြောင်းသွားတယ်အယောက်တွေပြောင်းသွားတယ်ပေါ့သတင်းစာမှာအယောက်တွေအများကြီးပါတာအဲ့ဒါသာသတိရဥစဉ်ကတရားလုံးနေရတဲ့သတိရတာ
바장을 해서 띠리다 조리고 관에 동마 에라 다들이야 어 바로 가라고 마 시디 띠리다 조리레베 디드렌자스 구르마 깐네데 마인디 깐네데 아야로베 ပကတိ ရှိနေတဲ့ ဇာလုံးတွေ အယုတ်တွေ အကုန်ပြောင်း ဘာမှ မတွေ့ရတော့ဘူး အခုလည်းပဲ ယောဂီတို့ရဲ့ ခန္ဓာ ထဲမှာ ဥစဉ်တို့ ခန္ဓာ ထဲမှာ လေ ကိလေသာ ဂျိုးတွေဟာ အဲ့ဒီလို ကပ်နေသည့် တွေ့ကြောင်း ဥစဉ်တို့ တကယ် ဉာဏ် ထူး ဉာဏ် မြတ်တွေ မပိုလွှမ်းဘူး မပိုလာဘူး ဉာဏ်တွေကို ဖုံးသွားတယ် ဉာဏ် အလဲယောင် ဓာတ်တွေကို ဖုံးသွားတယ် ကိုရင် သရဲစေကုမာတို့ ဇာလုံးတဲ့ အယုတ်တွေကို မှိုင်းဖုံးသွားသလိုဒီခန္ဓာထဲမှာ ရှိနေတဲ့ ဉာဏ် အလင်းရောင် ဆိုတဲ့ ဉာဏ် အလင်းဓာတ်ကို ဉာဏ် အလင်းကို ကိလေသာတွေ ဖုံးသွားတယ် မှိုင်းနေတူတဲ့ ကိလေသာတွေ ဖုံးလွှမ်းနေတယ် အဲ့ဒီ မှိုင်းနေတူတဲ့ ကိလေသာတွေ ဖုံးလွှမ်းနေတာကို ဥစဉ်တို့က တစ္ဆတ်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  ခွာရှမယ်ဆိုရင် ခွာရှလိုက်ရင်တော့ ပြန်ပြီးတော့ အယုတ်တွေ ပေါ်လာတယ် ဇံပိတို့ ဇာလုံးတွေ ပေါ်လာတယ်ပေါ့အခုလည်းပဲ ယောဂီတို့ ဥစဉ်တို့ ခန္ဓာထဲမှာ ရှိနေတဲ့ ကိလေသာ ဂျိုးတွေ ခွာရှတယ် ဆိုတာက ခွာ မှိုင်းခွာတာနဲ့ တူတာက ဘယ်လိုလဲ ဆိုရင် အရှင်တိုင်း နေရာတိုင်းမှာ တာလျင် တတိထပီးတော့ လုံနေနိုင်ပြီ ဆိုရင်တော့ အဲ့ဒီ ဂျိုးတွေ ကွာသွားတယ် ไอ้โจดิกวาดว่ะกิริตาโจดิกวาดดาใบแม้ตะเสกกะเลขวาแล้วไม่กวาดูตะซะซะตะซะซะทุกข์ขวาได้อะမျိုးกุญญาณရှိတယ်လို့ပဲတိတ်ချွတ်ရတာပေါ့အမတန်ကြီးထူနေတဲ့အရာတစ်ခုကိုတိတ်ချွတ်တယ်လို့กุญญาณရှိတယ်လို့တိတ်ချွတ်တာအဲ့ဒီမှာအခုကြွေပြောတယ်ကိုဦးဇင်းတို့တိုက်တဲ့အခါအဲ့ဒါလေတတိယကြွေပြောတယ်ကိုတက်တော့အကယ်ဒမီတွေပါနဲ့ဆေးကျိုးလိုက်တဲ့အခါကျရင်ပဂတိအဖြစ်အောင်တွေထွက်လာတယ်ပဂတိအသားတွေထွက်လာအခုလည်းပဲဦးဇင်းတို့အဲ့လိုခံစားရတယ်ယောဂီတို့အဲ့တကယ်ပဲခံစားရတယ်ကိုယ်စိတ်ထဲမှာအဲ့ဒီကနောက်ကံဆိုတဲ့အရာတွေနဲ့တခါပြန်ဆိုင်စားကြည့်ကံဆိုတဲ့အရာကစားကံဆိုရလေအင်တန်နှုတ်ညံ့တာပဲဒီကံတရားဆိုရင်အင်တန်နှုတ်ညံ့တာပဲ။ကံကောင်းရင်ရမှာပေါ့၊ကံရှိရင်ရမှာပေါ့ပြောကြတဲ့တယ်။ဘုရားကတော့ကံညာဝိရိယကိုတော့ပြောထတာပေါ့။အဲ့တော့ဝိရိယနဲ့ဂျိုးကိုခွာတယ်။ဂျိုးခွာတယ်ဆိုတော့ဝိရိယနဲ့လှုပ်တာ။ကိုယ်နဲ့ကအရှင်တိုင်းအရှင်တိုင်းနေရာတိုင်းနေရာတိုင်းမှာလှုပ်နေတယ်ဆိုလေဝိရိယနဲ့လှုပ်နေတာပဲ။အဲ့ဒီဝိရိယကိုညာကဦးစီးလိုက်ရင်သူကခွာဖို့တက်တယ်အဲ့တော့ခွာပုံခွာနေတဲ့အကယ်ဒမီနဲ့ဆေးရမယ်ဆိုရင်အကယ်ဒမီနဲ့ဆေးလိုက်ရင်ကြေပြတ်တွေပြောင်းပြီးတော့လက်လက်လက်တောက်လာအခုလေယောဂီတို့ကိုယ်ခန္ဓာကိုယ်မှာရှိတဲ့ဂျိုးတွေကိုခွာတဲ့အခါတော့ညာရှိဖို့လိုတယ်ကိုညာရှိတဲ့လောက်ခွာတာပေါ့အဲ့တော့ကံဆိုတာလေဒီတိုင်းပဲကံဆိုတာလေဒီတိုင်းပဲအတိတ်ဘဝကပါလာတဲ့ကံကြောင့်ဒီဘဝမှာလူဖြစ်လာတယ်လူဖြစ်လာတော့လေကံကိုယ်လေးပဲကိုယ်တိုင်ကကိလေသာဂျိုးတွေဖုံးတယ်မှန်ကတ်တယ်လို့ကတ်တယ်မကောင်းမောအာဟုသို့အမှုတုဆဲတွေကိုလုံးမိပြီဆိုလို့ရှိရင်အဲ့ဒီကံကိုသွားပြီးတော့ပုံလိုက်တာပဲပုံလိုက်တာပဲအဲ့ဒါကြောင့်ဘုရားကလည်းမကောင်းမောအာဟုသို့တုဆဲတွေကိုမလုပ်ဖို့လူတွေကြရင်ငါးပါးသောအရာကိုမလုပ်ဖို့ပြောထားတာငါဘသောအရာငါဘသောသီလကိုမစောင့်ထိန်ဖြင့်တားလျင်လုံနေမည်ဆိုလို့ရှိရင်အဲ့ဒီကံကလည်းမထနိုင်ဘူးအဲ့ဒီကံကိုသွားပြီးတော့သူကမကောင်းမှုတွေကိုသွားနဲ့ဖုံးတဲ့အခါကျတော့ဥစဉ်တို့ဒီအမိုက်ပုံပုံတို့လိုပဲခံစားရတယ်အမိုက်ပုံတို့လိုခံစားရတယ်ကံကအင်တန်နှုတ်ညံ့တဲ့အပင်ကလေးလိုပဲအင်တန်နှုတ်ညံ့တဲ့အပင်ကလေးကိုအဘိုးကနေပြီးတော့မကောင်းမှုအကုသို့အမှုဒုစရတွေနဲ့သွားဖုံးမယ်ဆိုလို့ရှိရင်အဲ့ဒီကံကလည်းမထနိုင်ဘူးအဲ့တော့ဒီတရားကိုလောက်တဲ့ယောဂီတွေကဥဒ္ဒသီလသမာဓိပညာလို့ဆိုတဲ့အခါကျတော့ဒီသီလကိုလည်းပဲအမြဲတမ်းစောင့်ထိန်ရမယ်တဲ့ဒီသီလကိုအမြဲတမ်းစောင့်ထိန်မှလည်းကံကလည်းကောင်းလာမယ်ကံကောင်းမှလည်းပဲကံညာဝိရိယဆိုတဲ့အရာသုံးခုညီမှလည်းပဲ
အကျိုးပေးမယ်အကျိုးပေးမယ်အဲ့တော့တရားလောက်လာတဲ့အခါကျအပြင်လောကမှာလည်းပဲကိုယ်ကဒုသတန်ကြရင်ရှောင်တာတယ်လောဘတန်ကြရင်လည်းရှောင်ပြီးလာမကောင်းမအကုသို့အမှုတရားကိုလောရမယ်ဆိုရင်ရှောင်ပြီးတော့လာအဲ့လိုရှောင်ဖန်များလာဖို့လေလိုတယ်ယောဂီတို့အဲ့လိုမရှောင်ဘူးဆိုလို့ရှိရင်သူကဒီ၅ပါးသောသီလနဲ့ညှိတော့မယ်သူကဝါတဲ့ဝါဖို့ကြလေဝါရမယ်လိန်ဖို့ကြလေလိန်ရမယ်တတ်ဖို့ကြလေတတ်ရမယ်သူကမကောင်းမွန်တို့စရကိုအယသေစာတော့စတဲ့လူနဲ့ပေါမင်းရလေပဲကဲ့မင်းရလေတောင်းမင်းတော့မယ်အဲ့လိုတောင်းမင်းလို့ရှိရင်လေပဲကိုယ်တန်ကမကောင်းမှုကံကိုကောင်းသောကံကိုမကောင်းသောအမှုတို့စရတွေနဲ့အမိုက်နဲ့ပုံလိုက်သလိုပဲအမိုက်ပုံနဲ့ပုံလိုက်သလိုပဲအမိုက်ပုံနဲ့ပုံလိုက်ခါကျအင်မတန်နှောင့်ယှက်တဲ့ကံပင်ကမထနိုင်ဘူးပေါ့မထနိုင်ဘူးအဲ့ဒါလေပဲအနှုံးစိတ်တွေကိုယ်ထံသူတဘောကိုလောဘဒေါသ మోహ မာနအိတ်တမိစ္ဆာစရိယတွေ ਨੇ ဆက်ဆံနေမေဆိုရင်လေအဲ့ဒါလေပဲအဲ့ဒီကံကိုညှိစေတတ်တယ်ကံကိုမကောင်းမှုတွေကိုလောက်တာနဲ့တူတယ်အဲ့ဒါသီလအဲ့သီလတွေကိုမဖြစ်ရအောင်စောင့်ထင်းနေတာတမာတိပဲတည်တည်ကြည်ကြည်နဲ့စောင့်ထင်းနေတာတမာတိပဲအဲ့ဒါသီလကောင်းမယ်တမာတိအကောင်းရင်ပညာဆိုတာဖြစ်လာအဲ့လိုပညာဖြစ်လာအောင်လုပ်ရတဲ့အမျိုးဒီဝိပဿနာတရားကတော့ပညာဖြစ်လာအောင်လုပ်ရတဲ့အမျိုး။အဲကြောင့်ဦးဇင်းတို့တရားထံတဲ့အခါခဏခဏပြောဖို့တယ်။ဓမ္မင်အာသန္တာနဲ့တူတယ်ဟိုတုန်းကပြောခဲ့ဖို့တယ်။ဓမ္မင်ကိုအာသန္တာနဲ့တူတယ်။ဓမ္မင်တစ်လုံးကိုအာသန္တာလိုက်တဲ့အခါကျတော့တည်တည်ကြည်ကြည်နဲ့မချွတ်တဲ့ပလဲပေါက်မှာထားတာတည်တည်ကြည်ကြည်ပဲထိနေတာကတတိပဲအဲ့တော့ဓမ္မင်းကိုအာသနာတဲ့အခါကျတော့ဓမ္မင်းမှာအာရုံပြည့်လာတာပေါ့ဘာအာရုံလဲအလဲယောင်အာရုံပြည့်လာတယ်အလဲယောင်အာရုံပြည့်လာတယ်အခုလည်းပဲယောဂီတို့ကဒီရှောင်းယံဆောင်းယံကိုတန်ကပြောခဲ့တာရှောင်းယံဆောင်းယံလို့ပြောလို့ရတယ်သီလတွေဖြစ်လာဖို့အတွက်သီလမဖြစ်ဖို့အရာတွေကိုရှောင်းယံသီလဖြစ်တာပဲသီလဖြစ်ဖို့အတွက်အထွေထွေလောက်ဆရာမလိုဘူးသီလမဖြစ်ဖို့ဟာကိုသီလပစ္စည်းတရားကိုရှောင်လိုက်ရှောင်လိုက်တာနဲ့ပဲသီလနဲ့ပြည့်စုံသွားပြီအဲ့ဒီဘက်ကလည်းစောင့်ထိန်ဖို့လိုတယ်အဲ့ဒီဘက်ကမစောင့်ထိန်ဘဲနဲ့အခုကသွားပြီဆိုတာနဲ့အပြင်ရောက်သွားရင်တို့ပြို့တောင်ပြို့မဟုတ်တာတည်းလေးရှောင်ပြို့ဟုတ်တာတည်းလေးရှောင်ပြို့ဟိုမှာနောက်လိုင်းတွေကျတာကအစဖုံးတွေကျတာကအစမဟုတ်တာတည်းရှောင်ချစ်အဲ့လိုဆိုလို့ရှိရင်လည်းမဟုတ်ပြန်ဘူးသူဟာကတူတူလေးကိုတတိထားရတဲ့အမျိုးကိုရင်ဥစဉ်တို့ဖြစ်ရှင်တဲ့ဆန္ဒကိုတောင်းနေတာအဘိဓကဖြစ်ရှင်တဲ့သုတပန်ဖြစ်ရှင်တဲ့နိဗ္ဗာန်ရရှင်တဲ့ဆိုရင်ရှောင်ရံဆောင်ရံတဲ့အဲ့တော့အဲ့ဒီလိုတောမှဒါရောက်မှာလူတွေဆိုပို့ဆွတာကိုအလောကိစ္စတွေကများဒါပေမဲ့ဒီခေတ်မှာတော့လူတွေလို့မဟုတ်ပါဘူးခွင့်ရှင်လေးဆိုတာပဲဖုံးတယ်ပေါ်လာတော့ပို့ဆိုတယ်ရှင်းရှင်းတဲ့တဏှာအာယုံကပါသွားတယ်တဏှာအာယုံကပါသွားပြီဆိုလို့ရှင်မဟုတ်တာတွေကိုရှောက်ကြည့်တာနဲ့ပဲတတိသမารိတွေပြည့်စုံအောင်တတိသမารိတွေပြည့်စုံတာနဲ့ဒီကညံအလန်းယောင်ဓာတ်ကပြည့်စုံသွားတယ်အဲ့လိုလာတာတူပါပါအဲ့တော့ဒလဆက်သာလောက်ပြနေမယ်ဆိုလို့ရှိရင်မလွတ်စတဲ့သွားတယ်လေသွားတတိသွားတယ်သွားတတိဝါတယ်ဝါတတိဦးဇံပြုတ်ခဲ့ပြီနားလျောင်ထန်ရသောဣရိယာပုလေးပါးတွင်မှာအကုန်လုံးလောက်တိုင်းဂိုင်တိုင်းသွားတိုင်းလာတိုင်းနေရာတိုင်းမှာတတိထမယ်ဆိုရင်အဲ့လိုတတိထနိုင်မှဒါရဖို့အတွက်လမ်းပေါတရားရဖို့အတွက်လမ်းပေါအဲ့တော့ရရှင်ရင်အဲ့ဒီလိုရှောင်ရံဆောင်ရံတို့တို့တတိထရမောရံတို့ယောဂီတို့တဏ္ဍာနဲ့ပဲနေကြမှာတဏ္ဍာနဲ့ပဲနေကြမယ်ဥစဉ်ပြောတဏ္ဍာရှိနေနေကြမယ်တဏ္ဍာနဲ့နေလောကတော့သေခါနှင့်ကာလမကယ်နိုင်ဘူးယောဂီတို့မကယ်နိုင်ဘူးသေခါနှင့်ကာလမကယ်နိုင်
ဘလို့နင်းနေမှမကေဘူး။တဏ္ဍာတိကတော့လေမကေနိုင်ဘူးနော်။ပညာတိခန္ဓာတိဉာဏ်တိသိတော့မှကေမယ်။အပေတကကလွတ်အောင်ကေမယ်။အဲ့တော့တော်တော်လေးတော့သတိထားဖို့လိုတယ်တော်တော်လေးတော့ဂရုစိုက်ဖို့လိုတယ်အဲ့လိုမလွဲ့စတဲ့လုံနေမှတော်ကကြတယ်ဒါမဲ့ဒီစိတ်ကလည်းပဲမလွဲ့စတဲ့လုံလာပြီဆိုလို့ရှိရင်အဲ့ဒီဝတိဘူဆိုတဲ့နေရာလောက်ရောက်ရင်တော့မလွဲ့ရရင်ကိုယ်မနေနိုင်တော့ဘူးအဲ့လိုလည်းရှိပြန်တယ်မလွဲ့ရရင်ကိုယ်မနေနိုင်တော့ဘူးဂုံတို့ရွရရင်လေဒီဂုံတို့ကသူမျိုးနဲ့စကားပြောနေတောင်မှဂွန်တို့ကရွက်ဖြစ်နေတယ်အတွင်းထက်ကနောက်ထောင်နေရလည်းပဲဒီစကလုံးတွေကနောက်ထောင်နတ်လေပြီသားဒီစကလုံးတွေကသိပြီသားဆိုလို့ရှိရင်သူစကားကိုနောက်ထောင်နေသလိုနဲ့ပဲရွက်ဖက်လိုက်တာပဲရွက်နေတာပဲဒီစကလုံးတွေကနားမလေသေးဘူးဆိုရင်ဂယုစိတ်ပြီးနောက်ထောင်လိုက်တယ်ဂယုစိတ်ပြီးနောက်ထောင်တာလည်းတတိပဲတတိတခါလေတတိမရှိလို့ရှိရင်ယောဂီတို့စဉ်းစားကြည့်ဥစဉ်တို့လေလူဘွားတို့ကတရားတွေဘာတွေနာခေကြလို့အိမ်ပြန်ရောက်တော့ဘယ်ဟာဟုတ်လို့ဟုတ်မှမသိလိုက်တော့တရားလမ်းတွေမှာတရားနာတော့တရားခေါင်းစည်းတွေပေးပြီးတော့နာကြဟိုကြတဲ့ဆရာတွေကအဲ့ဒီခေါင်းစည်းပါမဲ့သွားတယ်အဲ့လောက်ထိမရှိတာတတိကအဲ့ဒါဘာကြောင့်လဲလို့အကြောင်းကိုထောက်တဲ့အခါကျတော့ကိလေသာတွေလွှမ်းမိုးနေလို့တဏှာတွေလွှမ်းမိုးနေလို့ယောဂီတို့ဥစဉ်တို့မှာအဲ့တော့သူတို့တည်းဟာတန်တရာအစကယနေ့ထိထိဖြစ်ပေါ်လာတော့ရှိနေကြတယ်ပေါ့ဒါပေမဲ့တည်မြဲခြင်းလည်းမဟုတ်ဘူးတည်မြဲခြင်းတော့မရှိပါဘူးသူကဝင်ပူးနေတာတရေတွေဝင်ပူးသလိုပူးတာသူကအဲ့ကြောင့်အစွဲကျူးတဲ့ပုဂ္ဂိုလ်ကဘလူးတရေဝင်ပူးသလိုပဲအဲ့လိုခံစားရတယ်ဥစဉ်တော့အဲ့တော့အရက်ကိုအကျွမ်းလွန်ကျက်တဲ့ပုဂ္ဂိုလ်ကအရက်ကိုကျက်တဲ့နတ်ကဝင်ပူလားမသိဘူးအဲ့လိုတော့စဉ်းစားတယ်ပေါ့အဲ့တော့ဒီလိုတရှင်နဲ့တရှင်လုံးဝတတိမလွတ်ရောက်အောင်သာကျက်လာမယ်ဆိုလို့ရှိရင်ဉာဏ်အလင်းတက်ဖြစ်လာတယ်ဉာဏ်အလင်းုံတက်ဖြစ်လာတယ်ယောဂီတို့အဲ့ဒီမှာဉာဏ်အလင်းဖြစ်တာဥစဉ်အတွေ့အကြုံတစ်ခုနဲ့ပြောပြဥစဉ်တို့ကငငယ်တုန်းကထိတဲ့လက်မှုပညာကိုလောက်လာခဲ့တယ်ပေါ့လည်းပညာလို့လာတော့ဥစဉ်တို့ကလည်းဘုန်းကြီးပြန်လောင်တိုက်ဆိုတာလောက်ကိုတက်တယ်ဒီလောင်တိုက်ရှိတဲ့ပြတ်သက်စီတွေကိုစစ်ကူနဲ့ပကြီးဆွဲပြီးတော့လောက်ကိုတက်တယ်အဲ့ဒါပိတုကအလျှောက်ပဲပိတုကအလျှောက်ပညာအဲ့ဒီပညာကတူတူလေးကိုခဲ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 အဲ့ဒီပညာကိုဥစဉ်တို့လောက်လာခဲ့တော့ဥစဉ်ကလူ့ဘဝတော့ကအရက်တောက်ခဲ့တယ်နှစ်နှစ်လောက်တောက်ခဲ့တယ်နှစ်နှစ်လောက်တောက်တော့ဖုန်းကြီးတပည့်ရန်ကုန်မှာဖုန်းကြီးတပည့်ပြန်တယ်ကိုနဲ့အတိဖုန်းကြီးတပည့်ပြန်တော့အဲ့ဒါအဲ့ဒီစာတော်ကမင်းဒီကောက်ကိုကောက်ကိုမမြင်ရအောင်ကောက်လို့မသိရအောင်ပေါ့ပန်းရထတစ်ခုသွားနေတယ်လို့မျိုးဖြစ်အောင်အပြင်ကစစ်ကူတီပတ်ပေးပါသုံးဆင်းလောက်ဘုံသုံးဆင်းလောက်နဲ့လောက်ပေးပါဆိုလို့ဦးစင်ကတင်ပါဖရာအဲ့ဒါလောက်ပေးမယ်လို့ပြောတော့စလောက်လောက်တော့အဲ့ဒီသုံးဆင့်ကိုတော့ရှိုးဖို့မတက်တော့ဘူးသူကဝါရှမ်းပြုတ်ကိုတက်ပြီးရှိုးရတာသုံးဆင့်ကိုတော့ရှိုးဖို့မတက်တော့ဘူးငကောကဘယ်လောက်တက်လဲဆိုရင်ကြီးကြီးကြီးလုံတက်ကြီးတွေကိုတက်တယ်တော့ဘူးအဲ့ဒီမှာဘုံကဆင့်ရှောဆင့်ခုနှစ်ဆင့်ရှစ်ဆင့်ကိုဆင့်ကြီးကြီးတွေပဲလက်တော်ဟိုမှာအညွတ်ထက်ဆိုလို့ရှိရင်လက်တော်90လောက်မြင်အစားအုပ်တွေကိုစောက်ဖို့တက်တယ်လုံတက်ပြတ်တက်တယ်နဲ့ပြတ်တက်ထင်မှာအညွတ်တွေကငေါညွတ်ကိုညွတ်စသည်ဖြင့်ကိုကျွမ်းကျင်တယ်လို့လောက်ကြအဲ့ဒီကိုတက်တယ်အဲ့ဒီဘုံသုံးဆင့်ကိုလောက်ဖို့မတက်တော့ဘူးမတက်တဲ့အခါကျတော့ဥစဉ်ကအဲ့ဒီပညာကိုတက်ဖို့အတွက်သင်ခေရတာကတူတူခေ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 သင်ခေရဒါမဲ့သင်တာကနှစ်ခါပဲသင်ဖို့တယ်နှစ်ခါနဲ့လည်းတက်တယ်နှစ်ခါနဲ့ရအောင်သင်ရတယ်အရှင်နဲ့လည်းလိုသေးတာဘူးအရှင်နဲ့အဲ့ဒီဆရာရဲ့ပြတော်အရှင်ဒီပညာကလည်းဘုန်းကြီးပြန်မှသင်လို့ရတဲ့ပညာဒီတိုင်းသင်လို့ရတာမဟုတ်ဘူးဘုန်းကြီးကလည်းခဏခဏမပြန်ဘူးသူ့နဲ့နေမှတက္ကနှစ်နဲ့နေမှတက္ကအဲ့လိုပညာမျိုးတွေပေါ့အဲ့ဒါနဲ့ဥစဉ်ကဘုံသုံးဆင့်နဲ့လောက်ဖို့မတက်တဲ့အခါကျတော့
ကိုသင်ခရရပညာကိုခဏအာရုံပြုလိုက်တော့ဘာမှရှိုးလို့မရတော့မရတော့နောက်ဖက်သွားပြီးတော့ဥစဉ်ယောက်ျားဖြစ်ပြီးတော့လေသွားငိုတာနောက်ဖက်သွားပြီးသွားငိုတာဘာကြောင့်ငိုလဲယူကျုံးမရခံစားရတယ်ဒီလောက်ထိခက်ခက်ခက်သင်လာတဲ့ပညာတွေမရှိတော့ဘူးငါဘာမှတွေးလို့မရတော့ဘူးဘာမှစမ်းစလို့မရတော့ဘူးဆိုပြီးဥစဉ်သွားငိုမင်းတယ်ညစ်ကြမင်းတယ်ညစ်ကြမင်းတယ်ယောဂီတို့အဲ့ဒါနဲ့ပဲဥစဉ်ကအဲ့ဒီနဲ့အဲ့ဒီသုံးဘုံသုံးဆင့်ကိုကောက်ကိုလောက်ဖို့ဘုံသုံးဆင့်ကိုမရရအောင်ရှိုးပြီးတော့အဲ့ဒါစစ်ကူတွေပါနဲ့လောက်တော့နင်းနေပါပါဖြစ်သွားတာပေါ့ဖြစ်သွားတော့နောက်ဒီလောင်တဲကြီးကိုအာယုံပြုတော့မရတော့ဥစဉ်ကအဲ့ဒီနှစ်ကမိုးလင်းတဲ့နှစ်ကစပြီးတော့ကဲငါမကအဖေကလည်းအခါမရှိတော့ဘူးဖေတို့ကလည်းဥစဉ်တို့ချင်းစိုးစီဆုံးသွားတယ်အသက်မရှိခဲ့ဘူးပေါ့ပြောကြတယ်ခုနေအဲ့တော့ဖေတို့ကဆရာဥစဉ်ဥလေးကလည်းဆရာပဲဥစဉ်ဘာကြီးကလည်းဆရာပဲအဲ့ဒီပညာကိုပြတာအဲ့တော့အဖေလေးမရှိတော့ဘူးဘလို့ပြအောင်မလဲဘလို့ကိုသွန်မင်းမလဲပေါ့ဥလေးကတော့ရှိသေးတယ်ဥလေးကလည်းရခိုင်မှာဆိုတော့ဒါဖြစ်တာကရန်ကုန်မှာဖြစ်တာအဲ့ဒါနဲ့ဥစဉ်ကကေဖို့ကအယမ်းမှာအပါမရှိတော့ဘူးငါဒီအရစ်သေးစာကိုတောက်စားတယ်တောက်စားလို့မေ့တာပဲလက်တွေ့ဖယောင်းကလည်းပြောတယ်အရစ်သေးစာကိုတောက်စားရင်မေ့လျို့စေတတ်တယ်ဆိုတာလက်တွေ့ပဲယောဂီတော့တကယ်လက်တွေ့ပဲအဲဒါကြောင့်မကောင်းမှုဟူသမျှတော့သူကမှိုင်းတိုက်တတ်တယ်မှိုင်းနဲ့ကာလိုက်တယ်လို့ခံစားရတယ်အညစ်အကြေးတွေနဲ့ပေးချန်လိုက်တယ်လို့ခံစားရတယ်မှန်ပြန်တပြန်မှာသွားပြီးတော့မကောင်းတဲ့ကြီးတွေကိုတုတ်လိုက်လို့မှန်ကအလန့်ယောင်ဓာတ်တွေဖြစ်စေတယ်လို့ခံစားရတယ်ဥစဉ်အဲ့ဒါနဲ့ဥစဉ်ကအဲ့ဒီနေ့ကစပြီးတော့အရက်ကိုလေဖြတ်ပြီးတော့ကုတံကဂုံတို့ကိုပွားပြီးတော့ပတိစိတ်တာဘယ်ဂုံတို့ပွားလဲဆိုရင်တခါကပြောပြီးပြီဥစဉ်ပွားတဲ့ဂုံတို့ကတော့ဗောဓံတရဏံဂိစ္ဆာမိန်ဓမ္မံတရဏံဂိစ္ဆာမိန်သံဃံတရဏံဂိစ္ဆာမိန်ဣတိဘိသောဘဂဝါအာရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏံသမ္ပန္နောသူကတောလောကဝိတုအနောတရောပုရိသဓမ္မသရတိတထာဒေဝမနုဿာနံဗုဒ္ဓောဘဂဝါရောဏအနေစရောဏံဒုက္ခရောဏံအနတ္တပုတိအာအာတိပုဗ္ဗာဖျာဆိုတဲ့ဂုံတို့ကိုရအဲ့ဒီဂုံတို့ရဲ့အတိတ်ပေတွေကိုခဏလည်လာဖြစ်တဲ့အခါကျတိုးတိုးသဘောကျအဲ့ဒီဂုဏ်တို့ကိုရတဲ့နေရာဒီအဲ့ဒီဂုဏ်တို့ကိုပဲရွတ်ဖျက်ပြီးတော့ပฏิစိတ်ခဲ့တယ်ဦးဇင်ပฏิစိတ်တယ်ပฏิစိတ်တဲ့အခါလည်းပဲဘယ်လောက်ထိမဲ့လဲဆိုလို့ရှိရင်ကိုယ်ဖက်ဆက်ရမယ်သူကခြေဖက်ဆက်ရမယ်ဆိုတော့ခြေဖက်စိတ်တာကိုမသိဘူးကြောက်ခဲခြေလုံးကိုအနားမှာရှာထားတယ်ကြောက်ခဲခြေလုံးကိုအနားမှာရှာထားပြီးတော့တပည့်ပီတိုင်းဒီဖက်ကြောက်ခဲလေးကိုဒီဖက်ရွှေ့တယ်ခြေလုံးကုန်သွားပြီဆိုရင်ခြေဖက်အဲ့ဒါဘာကြောင့်မမှတ်မိလဲဆိုလို့ရှိရင်အရက်တောက်ခဲလို့မကောင်းမှုတွေလောက်ခဲလို့တနည်းအားဖြင့်ညံအလင်းတွေမောင်သွားလို့ပေါ့အဲ့လိုခံလောက်ခဲတယ်အဲ့ဒါနဲ့ဥစဉ်တော့လောက်ရင်နဲ့ပဲနောက်ကြတော့မှတ်မိလာတယ်ပေါ့မှတ်မိလာတယ်မှတ်မိလာပြီးတော့အတိုးတက်လာတယ်အသိဉာဏ်ကနည်းနည်းမှတ်မိလာတဲ့အခါ29နဲ့ကဖြစ်လေတဲ့အမျိုး29ကနေ30 30နဲ့အသက်ဥစဉ်အသက်30နဲ့4နှစ်မှာခဏလောက်အာယုံပြုတ်လိုက်တော့အဲ့ဒီလောင်တက်ကြီးပြန်ပေါ်တယ်ခဏလောက်အာယုံပြုတ်လိုက်တာနဲ့ချက်ခနဲ့ပြန်ပေါ်တယ်ကွန်းခနဲ့ထင်းခနဲ့ပဲအာယုံထင်းမှာအဲ့လိုပေါ်လာတယ်အဲ့လိုဖို့ကောင်းတယ်အဲ့ဒီခါမှာအော်ငါကျိုးဆက်လာခဲ့တဲ့ပညာရပြီပြန်ပေါ်လာတယ်ဟဲ့ဘာကြောင့်လဲကုတင်ကဂုံတို့တွေရွက်နေလို့ပေါ့ဒါတောင်းမှကြည့်စစ်ကိုနိုင်ကပြန်စစ်ကိုငါ29 30 30တဲ့30နဲ့33ငါးနှစ်ရွက်ဖက်လာရတာတစ်စက္ကရမှမလွှတ်ဘူးစဉ်အဲ့နေရာပဲစပြီးအရက်ကိုဖြတ်တယ်အဲ့လိုလောက်လာခဲ့တယ်ပေါ့နော်အဲ့လိုလောက်လာခဲ့တာအဲ့ဒီတော့ရွက်ဖက်တဲ့အခါအဲ့ဒီခါပိုးတယ်အဲ့တော့ငပုတ္တမြို့နယ်မှာဘုန်းကြီးတပည့်ပြန်တယ်ဘုန်းကြီးပြန်တော့အဲ့မှာလောင်တိုက်တွေလောက်ရတယ်ဒီဘက်ကလဘုဒ္ဓမြို့နယ်မှာဘုန်းကြီးတပည့်ပြန်တယ်အဲ့မှာဘုန်းကြီးပြန်လောင်တိုက်လောက်ရတယ်အဲ့ခါစဉ်းစားတယ်ဩငါပြန်မြင်တာဟာဒီဆရာတို့တွေကငါဒီလောင်တဲ့တွေနဲ့ပူဇော်ရဖို့လို့အကျောင်းရှိလို့ငါပြန်မြင်တာကိုလို့ကိုယ့်ကိုဆုံးဖြတ်တယ်။ဒါမဲ့အဲ့တို့ကဒါတော့အကျောင်းတရားပေါ့
ဒါမဲ့ဆိုလိုရင်ကတော့အဲ့ဒီလိုပြန်မြင်တတ်တဲ့ဉာဏ်တွေဖြစ်တယ်ဆိုတာကိုပြောပြတာဒေဂုံတို့တွေကိုရွတ်ဖတ်တဲ့အတွက်ကြောင့်တစ်စက်ကလေးမှာတတိမလွတ်ရအောင်ရွတ်ဖတ်တဲ့အတွက်ကြောင့်ဒီလိုဉာဏ်တွေဖြစ်တယ်ယောဂီတို့ဒါကိုလုံးဝယုံကြဥစဉ်လက်တွေ့တွေအများကြီးပဲလက်တွေ့တွေကိုပြောရမယ်ဆိုအများကြီးပဲအများကြီးအများကြီး20ခုနှစ်ပြင်စပြီးတော့တရားကျင့်လာတာအသက်50နဲ့3နှစ်မှရောက်တဲ့စကံကိုဝန်တယ်အဲဒီကဖုန်းကြီးဝက်ရှင်စိတ်ပေါက်တယ်အသက်55နှစ်မှမှဝက်ဖြစ်တယ်ဘာကြောင့်ဖုန်းကြီးဝက်ရှင်တည်းဆိုလို့ရှိရင်ကိုယ်တိုင်ကဘာကြီးမြင်သွားလို့လေဖရာလို့မေးမယ်ဆိုရင်ပိတ်ဆံကြီးရှာခဲ့တယ်ငွေတွေရှာခဲ့တယ်ဆောက်လုပ်ရေးလုပ်ငန်းတွေအလုပ်တွေလုပ်တယ်ဆောက်လုပ်လုပ်ငန်းမှာကိုယ်တိုင်ပညာမျိုးစုံတက်တယ်ဝန်ပြန်လောင်တက်တက်တယ်ဒါတွေကိုတော့မပြုတ်နေတော့ဘူးပေါ့ဟိုနည်းနည်းညောသွားမှာဆိုလို့တက်တယ်လို့ပဲထားလိုက်အဲ့ဒါနဲ့အစာအုပ်တဲ့အင်းစားဖို့တက်တယ်ရစားဖို့တက်တယ်အဲ့ဒီခါလေးပဲစိတ်ကငါကန်ထရက်ဖြစ်ကိုဖြစ်ရမယ်ကန်ထရက်ဖြစ်မှအကျိုးပေးမယ်ဆိုတော့ကန်ထရက်ဖြစ်အောင်လုပ်ခဲ့ဖို့တယ်ကန်ထရက်ဖြစ်အောင်လုပ်တဲ့အခါကျသုံးလုံးလုပ်ခဲ့ဖို့တယ်အဲ့ဒါအသက်50နဲ့3ကိုရောက်ပြီ53နှစ်မှလုပ်တယ်54နှစ်မှလည်းလုပ်တယ်အဲ့ဒီခါကျရင်ပိတ်ဆံတွေကနည်းနည်းရလာတယ်ရတဲ့ခါကျဒီပိတ်ဆံကြည့်ပြီးတော့ဗာမြင်လေးဆိုတော့အော်ဒီပိတ်ဆံတွေဟာအဓိကတရားခန်းကဒီပိုက်ဆံပဲဒီငွေပဲမင်းဘုံကြီးကိုမညှို့ရအောင်မင်းဘုံကြီးကိုမသေးရအောင်လုပ်နေတာနင်းပဲအဲ့လိုမြင်သွားတယ်မင်းဘုံကြီးမညှို့ရအောင်မင်းဘုံကြီးမသေးရအောင်တစ်စက်ကလေးမှမင်းတယ်မပြတ်အောင်တောက်လုံအောင်မပြတ်အောင်တောက်နေအောင်လုပ်နေတယ်မင်းဘုံကြီးဟာနင်းပဲငါသည်ဒီငွေကိုရှာပြီးတော့ရှာတိုင်းထိတိုင်းလောက်တိုင်းရှာတိုင်းထိတိုင်းလောက်တိုင်းလုံနေမေဆိုလို့ရှိရင်ဒီမင်းဘုံကဘယ်တော့မှမညိုးဘူးဘယ်တော့မှမကုံဘူးမင်းစာလည်းမကုံဘူးစီလည်းမခန်းဘူးစီခန်းဖို့ပြန်လိုက်ထည့်လိုက်မင်းစာကုံဖို့ပြန်လိုက်ထည့်လိုက်အဲ့လိုခံစားရတယ်အဲ့လိုခံစားရတဲ့ဉာဏ်တွေဖြစ်လာတယ်ပေါ့အဲ့ဒါကြောင့်ဥစဉ်ဖုန်ကြီးဝတ်တာပတ်စံနဲ့ပြောရှင်တာကိုလူတိုင်းကပြောဖို့စိတ်ကူးခဲ့တယ်ဒါမှမပြောလို့မရတော့အဲ့ဒီငွေကပြန်ပထုတ်တယ်မလုံနေနဲ့တော့မလုံနေနဲ့တော့လို့ပထုတ်လိုက်တာဥစဉ်ဒီလိုဖြစ်လာတယ်ပေါ့နော်အဲ့ဒါကြောင့်ယောဂီတို့ကိုဆိုပြောလို့ရှင်တာကအမြဲတမ်းတလဇက်ရွတ်ဖို့လိုတယ်ဥစဉ်ကုထာပြောတဲ့ဂုံတို့လေးကဥစဉ်တို့လိုင်းသားမှာနေခဲ့တဲ့ရန်ကုန်ထက်ကိုကောစီပြီးသွားတယ်ကောထက်ကရွတ်ဖက်တယ်နောက်ပြီး24ပြည့်စုံကိုရွတ်ဖက်တယ်အမြဲတမ်းရွတ်ဖက်တယ်တခါမှကိုမရှာခဲ့ဘူးနောက်ဘလောက်ထိဆွေးလာလဲဆိုလို့ရှိရင်တလဲခဏနဲ့ကြာရင်အလောက်ပိတ်တယ်တလဲခဏနဲ့ကြာပါစေအလောက်ပိတ်ပါစေအလောက်ပိတ်တဲ့နေ့ကြာရွှေတော်မှာသွားတရားထိုင်တယ်အဲ့နေ့ကြာမှတရားထိုင်တယ်အလောက်ကြာအလောက်လောက်ရရင်ပြင်းလာတယ်အလောက်လောက်ရဖို့ကိုကြောက်လာတယ်အလောက်လောက်ရရင်တရားမထိုင်ရလို့ဖြစ်လာတယ်အဲ့လိုဖြစ်လာတာစိတ်ကအဲ့ဒါဖြစ်ကြတော့ဝတိဘုဖေပါတော့ပြီပေါ့ဒီဝတိဘုဖေကမှပါခင်တော့ကတော့တူတူကြိုးစားရတယ်ယောဂီတို့အဲ့ဒါကြောင့်လေယောဂီပေါ့တူတူကောင်းတို့လေကြိုးစားနိုင်ကြပါစေတရားဓမ္မကိုချင့်ချမ်းကြိုးကောအားထုတ်နိုင်ကြပါစေ။မိမိဘဝကိုတန်ဖိုးထားပြီးတော့ကြိုးစားနိုင်ကြပါစေ။မိမိရဲ့ဘဝကိုငါသည်လူဖြစ်လာတယ်လူဖြစ်လာတဲ့အခါဗုဒ္ဓဘာသာလူမျိုးဖြစ်တဲ့အခါဗုဒ္ဓဘာသာနဲ့လည်းတွေ့နေတော့မှဖယောင်းနဲ့လည်းတွေ့နေတော့မှတရားဓမ္မချင့်ချမ်းကြိုးကောခွင့်လျက်ရနေတော့မှမျက်စိနာနာလျာကိုယ်စိတ်တို့ကလည်းကောင်းနေတော့မှကျမ်းမာတို့မှရှင်သာတို့မှကြိုးစားနိုင်ကြပါစေ။ဆိုပြီးတော့တတိတရားအကောင့်ဖို့ရန်အတွက်သမารိတ္တပညာတေအကောင်ဖို့ရန်တွင်ဥစဉ်နေနေရွယ်ပြီးတော့တရားသိမ့်မယ်တတိတံဘောဇင်ကိုခောယောဂီနောဘဂဝါဒါသမာဒေခါတောဘာဝေတောဘဟုလီကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိဓမ္မဝိစယတံဘောဇင်ကိုခောယောဂီနောဘဂဝါဒါသမာဓိခါတောဘာဝေတောဘဟုလီကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိဝီရိယသံဘောဇင်ကိုခောယောဂီနောဘဂဝါဒါသမာဓိခါတောဘာဝေတောဘဟုလီကတောအဘိညာယသံဘောဓာယနိဗ္ဗာနယသံဝတ္တတိပိဋိတံဘောဇင်ကိုခောယောဂီနောဘဂဝါဒါသမာဓိခါတော
Bhavido bahuli kado abhinyaya tam bodhaya naibhanaya tam vadati. Padati tam bozin goko yogino bhagavadatamade kado bhavido bahuli kado Abhinyaya tam bodhaya naibbanaya tam vadati. Tamadhi tam bhozin gokho yogino. Bhagavadatamade kado. Bhavido bahuli kado. Abhinyaya tam bodhaya naibbanaya tam vadati. Upekkha tam bhozin gokho yogino bhagavadatamade kado bhavido bahuli kado abhinyaya tam bodhaya naibbanaya tam vadati imina bhozin ga gunana nung bhavena igedo myeswa phaya shin do i Bhozen teya do mya i gong do jizu do tagoro ro jang. I teya na ne ja gong do teya dhamma chin chan jo go a thong ne ja gong do yogi a pang du do gong do di. Tati teya de a kong ja ba se tong ta sin shin nang de dhamma visya teya de a kong nang ja ba se. Uriya deya de akong nen ja ba se chen chen ma ma shan shan da da ne pi ti pa da ti ti hu do sai ni sai tha do phyin phit bo la dai phit bo la dai mit ta tha pi do chen chen jo ko bwa mya a thong nen ja ba se ti ji do tamadhi ko shit tan tin pi do chen chen jo ko bwa mya a thong nen ja ba se phit bo la dai phit bo la dai mi mi khanda ko ga phit bo la dai ယနေ့ပြခဲ့တော်တရားတို့သည်ပတဝေတေဇောအဘောဝါယောမျက်စိနာနာလျာကိုစိတ်သည်ဟူသောအာယုန်လျှော့ပေါ်တို့၏အပေါ်မှာအကုန်လုံးစုစုပေါင်းစေဘတို့၏အပေါ်မှာဖြစ်ပေါ်လာတဲ့ဖြစ်ပေါ်နာတိုင်းကိုနှင့်မဆိုင်သလိုကိုနှင့်မပတ်သင့်သလိုကျင့်နေနိုင်တဲ့ဥပေက္ခာတိဟူသောတန်ဖိုးစဉ်တို့လည်းညီအောင်ကျင့်ကြံကြောကပွားများအားထုတ်နိုင်ကြပါစေ။ဤကဲ့သောဘိုးစဉ်တရားတော်တို့နှင့်အညီကျင့်ကြံကြောကအားထုတ်နိုင်ကြသည့်အတွေ့အကြောင်းဧယောဂီအပန်းသူတော်ကောင်းတော်နှင့်တကွာအလုံးသော30ဓဘုံကျင်းလင်းနေကြကုန်သောဝေနေမြတ်စွာတတဝအလုံးတို့သည်ကျမ်းမာကြပါစေရှန်းသာကြပါစေယောဂဗျာတွေကင်းရှင်းကြပါစေစီးပွားဥစ္စာတွေဖြည့်ထွန်းကြပါစေဒုဗ္ဗောဓုမေတ္တာတေဝံရှိခိုင်နိုင်ကြပါစေဘုံကံတွေကြီးမားကြပါစေမကောင်းသောဘေးဆိုရန်ဆိုအန္တရာယ်ဆိုကဲ့ဆိုတို့သည်ကင်းစင်ပပြောင်းနိုင်ကြပါစေသိစ္စာလေးပါးမြတ်တရားကိုထိုးထွင်း၍သိမြင်တော်မူနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဗျာမြစ်တာပို့တော်လို့ရှိပါတယ်ပဲမြစ်တာပို့ကြမယ်ယောနနာပြာဤခန္ဓာရှန်သာကိုစိတ်နေပါစေဥပယံပဲဤစေဝေမြေလေကြပါစေတရားဟောတရားနာပုဂ္ဂိုလ်မှာသံသာပိုစိတ်နေပါစေဥပယံပဲကင်းစင်ဝေမြေလေကြပါစေစေမျိုးရဲ့ရှာလုံးမှာသံသာကိုစိတ်မြေပါစေဥပယံပဲကင်းစင်ဝေမြေကြပါစေမေစေတဟံအာလောမသံသာကိုစိတ်မြေပါစေဥပယံပဲကင်းစင်ဝေမြေကြပါစေပေကံတို့ယ
Pokoma Chandan Kosei Nevasi Ubayam Vekensen Vek Nirjavasi Meshimamoba Pokoma Chandan Kosei Nevasi Ubayam Vekensen Vek Nirjavasi Bonsai Wenba Pokoma Shanda Kosei Nyevase Ubayan Bekensen We Nyen Jabase Doin Dwema Yatata Shanda Kosei Nyevase Ubayan Bekensen We Nyen Jabase Doja Dwema Yatata Shandam Kosei Nevase Ubayam Bekinsenwe Nyingi Javase Dovan Jema Yatata Shandam Kosei Nevase Ubayam Bekinsenwe Nyingi Javase Doyo Dwema Yatata Shandam Kosei Nyevase Ubayam Bekenche Nyingi Javase Donai Nama Yatata Shandam Kosei Nyevase Ubayam Bekenche Nyingi Javase Dokabama Yatata Shandam Kosei Nyevase Ubayan Bekensen We Nyi Javase Tonsel Dabon Dwema Nyatata Shandam Kosei Nyevase Ubayan Bekensen We Nyi Javase Tandu, Tandu, Tandu. Yen Yente yaku yubi damya yana kudo saudi damya tila kudo damya ajo damya tamaja wipadana kudo kudo kamo suzuro ko janaudi tadu damya amya bewibai Yakubo Sakija Bondo Mimba Boba Sibiondo Ina Bewe Bai Chichin Boba Sakija Bondo Mimba Boba Sibiondo Ina Bewe Bai Ajanoni sasabata damyada nadewaro a mya bewe bai Ajanoni dai ain chang doya atwin myo atwin kain bi ne atwin nainga atwin kaba atwin lai si chang goun do nadewaro a mya bewe bai Bora de jamini de goa, shuya miaswa, na dewaru a mia bewe bai. Tata rata wirulaka, wirupaka, kuwera hudo, na minji leuni de goa, shuya miaswa, na dewaru a mia bewe bai. Tathānārāvo sāṅśāṁ nejā gaṅdhā Tathānāsāṁ nato āmiyā bhīvevāi Lokājīgo sāṅśāṁ nejā gaṅdhā Lokāsāṁ nato āmiyā bhīvevāi Loki Vaisa Zoji Dabati Abang Naga Abang Yaka Abang Do A Mya Bewe Bai
မရေတနိယမာမင်းကြီးအားအမြပေးဝေးပါ32ဘုံကျင်းလည်နေကြကုန်သောရှိရှိသမျှကြာကြာသမျှသောပုဂ္ဂိုလ်တတ္တဝါတို့အားအမြပေးဝေးပါ၏အမြရကြသည်ဖြစ်ပါစေသရှင်ဘုရားဘုကိုယ်သတောော်အမြအမြအမြယောရောပုံကြပါကုန်တော်တအေတုသာတတေုသာဘကုိုယ်သတောော်အမြအမြအမြယောရောပုံကြပါကုန်တော်သာတုသာတုသာတုဘုဘုသရောားအမြအမြယယူောတော်ပေါင်းကြပါကုန်လောသာဓုသာဓုသာဓုအအတစ္စနောတိအရိယသူတော်ကောင်းများဧဝေနသောအမြနှင့်ယမေေတ္တာတည်းကိုလည်းခံယူပါကုန်၏သာဓုသာတာ